myanmarcelebrity.com. ဒါကြောင့်ဓမ္မမင်းဆိုတာမေတ္တာကရုဏာကိုပြောတာပါကိုယ်ရုပ်ရှင်လောကသားတွေအားလုံးဥပ္ပုဇင်းတယောက်ချင်းအပေါ်မှာလေ
ဒီလိုမျိုးကိုယ်တိုင်မျိုးကိုယ်လိုမျိုးကဘာလို့မှာတင့်တယ်ချဲဝါပါစေဆိုတဲ့ပြဿနာကိုလည်းကံထားကြလို့လှုပ်ဆောင်သွားမယ်ရှင်အပြည့်ပြည့်နဲ့ပြဿနာဆိုတာမရှိပါဘူး ဒီ concrete ဒီရေပိတင်အဖွဲ့က body guna foundation ပေါ့နော်သူတို့ကနေပြီးတော့တဆင့်လူတန်းတဲ့အချိန်မှာဟိုရန်ကုန်မှာကကွန်ကရစ်ကပတ်သက်တဲ့ရုံးခန်းမရှိဘူးမရှိတော့ကျွန်တော်တို့ကဒီရုပ်ရှင်စီးကိုခန်းမအောင်ပဲဒီအစည်းအဝေးကလူမျိုးကိုကုညီတောင်းခံလိုက်တော့ကလူမျိုးကလူလှလာပဲကုညီပါတယ်ပြီးတော့အစည်းအဝေးအနေနဲ့လည်းဝေတင်း30ထည့်ပြီးလှူပေးပါတယ်အားလုံးပေါင်းက ဒီတရားနဆက်ရှိသိမ်းပါဆရာတော်ဆင်ဆန္ဒဓိကပါဆရာတော်ကလည်းဆရာတို့လျှောက်ပါတယ်ဒီနေ့ဒီရက်ဒီချိန်မှာဒီလိုရေပိသိမ်းပြည်သူတွေအတွက်လူဖို့ရှိပါတယ်ဆရာတော်ကလည်းဟိုကြွမယ်ဆရာတော်ကြွတဲ့အပြင်ကိုကျွန်တော်မုဒိတာဒီစကားလေးလည်းချင်းမြင်ပေးပါဆိုတော့ဆရာတော်ကပုဒိတာစကားချင်းမြင်တဲ့အပြင်ဆရာတော်ကိုယ်တိုင်ကလည်းမေတ္တာသင်္ကအဖွဲ့တဲ့အတူဝေဆယ်သိမ်းလူခဲ့ပါတယ်လူတန်းစား
ဒီကွန်ကရစ်ဒီရေပြီးတော့ပိုရေကွာအဲ့လိုဒေသတွေမှာသူစင်းနွမ်းပါတဲ့လူတွေပြီးတော့ဒီဟိုစားကြံနေနေရာမရှိတဲ့လူတွေသူတို့ရဲ့ရှင်သွေးတွေပေါ့နော်ရှင်သွေးတွေကလေးတွေအကြောင်းမင်းတိုင်းတွေများရှိပါတယ်ဒါတွေကကျွန်တော်ပြောမယ်ဆိုလူသားချင်းမြေကျွန်တော်အနာဂတ်ရဲ့မျိုးစေ့တွေပေါ့နော်ဒါတွေဥမာကျွန်တော်ကောင်းကောင်းဟိုမဆောင်ရှောင်နိုင်ဘူးဆိုလို့ရှိရင်တော့ဒီနိုင်ငံနိုင်ငံတော်ကရ
lalaba. Kini ni kongrek ka YB tu ni ni ada buat lupa utar ba. Lupa ni soalnya jangan kira ni amnya dah ni. Tapi kira amnya dah ni tu. Aku dia masa tu soalnya tak kurang leh lazi jenis tu. Aku kurang aku dia mah lazi tu lah ba. ปราฮิตาสุราเราที่ปอนะโอ้ดูค่ะพี่เนี่ยดูเรื่องกุญย์เบียบปอนะเราโก้อะไรโอ้งาตาโซยันตุรุเนียมาเป็นลุงนิมเลยสุริวะขันท้าจัลีเนี่ยปอนะเราอามารัวราเลวเนี่ยที่พี่เสียมีอะไรที่พี่เสียมาเราลาไลนีว่าปราฮิตาเราพี่ปันที่ปราฮิตาเราได้แต่ขันท้าปอนะเราดูว่าจ้าเราโก้มองน้ำมาเลยพี่เลยสุสุซีซีเนี่ยปอนะปั๊บเราสามารถดูไรมาเราโก้สิเนี่ยตัวยาบอกมาเลยดูเลยมีเลยมาโก้ว่าตัวยาขาจ้าเราเอาอารมณ์สุสุซีซีเนี่ยปอนะตัวพ
ဒီကိုကရိတ်ဒီရေးပေးတဲ့အဖွဲ့ကဟိုဒီဂုဏ်နဲ့လို့တို့လုပ်ဖြစ်တယ်လုပ်ဖြစ်တယ်အဲ့ဒါကြီးကကျမရည်ရွယ်ချက်ကတော့ကျမပြိတ္တကိုကျေးဇူးဆက်တယ်တဘောပါအဲကျမတို့ဒီမှာလှုပ်လိုက်တယ်ဆိုတာပြိတ္တအတွက်အမှန်တကယ်ပြန်စဉ်းစားမယ်ဆိုရင်ဘာမှအောင်မရှိပါဘူးဒါပေမဲ့ဟိုကျမဒီလိုမျိုးလှုပ်ခွင့်ရလိုက်တိုင်းမှာဒီလို group လေးနဲ့ပြိတ္တအတွက်ပြဟိတရီလှုပ်လိုက်ရတ
ဟမ်ဒီပေးမှာညောင်းညောင်းလေးတွေဒီအဖုံးမရှိတဲ့ဥစ္စာတွေကိုကိုခင်ပေးလို့ပေးဟုတ်ချောဒီညတာတင်ခါဟာတော့ချောဒါပထမဆုံးဒါတယောက်ဖြစ်ခဲ့တော့နော်လူရောဒီနေ့တယောက်ဖြစ်ခဲ့ပထမဆုံးမှာဟိုအရင်ကတော့ကိုကိုတနိုင်တည်လေးလူလာတန်းလာတော့ရှိရဲမိသားစုလိုက်လည်းဖះစီစီဒီတဲတာလေးလည်းရှိပါတယ်ဟိုတနိုင်တည်ပေါ့နော်ဟိုအဆင်ပြေပြေသလိုကြုံကြုံသလိုလူခွင့်ကြုံကြုံသလိုမြို့တာလေးတော့ရ
ဒီကိုဂရိတ်ဒီရေပေးတဲ့အဖွဲ့ကဟိုဒီကုညီရဲ့အတွက်ကြောင့်လို့လည်းကျင်းတတ်တဲ့ပြီးတော့ PD ဝက်ဘ်ဆိုက်ဟုတ်ကဲ့ပါဒီပေါ့နော်ဒီအဖွဲ့နဲ့ညီမအရင်ညီမကိုခေါ်ရယ်ပေါ့နော်ညီမမအားတဲ့အတွက်ကြောင့်လို့ညီမမလိုက်နိုင်တာပါဒီနေ့ကတော့ညီမနဲ့ပထမဦးဆုံးနေလေးပေါ့ဟုတ်ညီမတို့အနေနဲ့ပေါ့နော်တစ်ဖက်တစ်လမ်းမှာကုညီရဲ့အတွက်ကြောင့်လို့လည်းအရင်လဲဝန်တာပါတ